ရှုစွာဘုရားသခင်ကျေတော်ချင်းမပါတယ်ဒီနေ့တော့ဆုံးရသူမရောက်ဆိုတာကောင်းစင်နဲ့ဝင်ငှတ်တော်မှာဖြစ်ပါတယ်နှစ်ကောခန်းလေးစာပတ်ရှစ်နဲ့ကိုးမှာငါတို့ဒီအမျိုးမျိုးသောနှောက်ရက်ချင်းကိုခံရတော်လဲအကျိုးနည်းချင်းတို့မရောက်မကြံစည်နိုင်အောင်ရှိတော်လဲစိတ်မပြတ်နှင်းစဲချင်းကိုခံရတော်လဲဆုံးရှုံးခြင်းမရှိအောက်တို့လဲချင်းကိုခံရတော်လဲဆုံးရသူမရောက်လို့ပြောတာတွေ့ရတယ်အမျိုးမျိုးနှောက်ရက်ချင်းခံရတော်လဲအကျိုးနည်းချင်းတို့မရောက်လို့ပြောပါတယ်ဘာဖြစ်လို့အကျိုးနဲ့ချင်းတော့မရောက်တာလဲအဖြေကတော့အစကတည်းကရှင်ပေါ်လို့လုပ်တဲ့အလုပ်ဟာကိုကျူးတက်လုပ်တာမဟုတ်ဘူးဆိုတာပဲဖြစ်ပါတယ်အကယ်၍ရှင်ပေါ်လို့အနေနဲ့ငါ့အတွက်ငါ့မိသားစုအတွက်ငါ့အမျိုးတွေအတွက်ငါ့အသင်းတော်အတွက်စသဖြင့်ငါ့အတွက်ငါ့အတွက်ဆိုပြီးဇာတိပဂရိစိတ်နဲ့လုပ်တယ်ဆိုရင်နည်းနည်းနှောက်ရှက်ခြင်းခံရရင်တောင်မှပဲအကျိုးနဲ့ပြီပဲဖြစ်ပါတယ်ဒါကြောင့်ယုံကြည်သူများအနေနဲ့ဘာလုံငန်းပဲလို့လို့အလိုတော်ဒီကောက်ကင်ဘုံနဲ့ပြည့်စုံတဲ့ကဲတို့မြေကြီးပေါ်မှာပြည့်စုံပါစေတော့လို့ဆုတောင်းတဲ့အတိုင်းလူတွေကယ်တင်ခြင်းတို့ရောက်ပြီးတမာတရားကိုတည်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လုပ်ပါဒါဆိုရင်သင်ဟာအမျိုးစုံသောနှောက်ရှက်ခြင်းခံရရင်လေအကျိုးနဲ့ချင်းတို့ဘယ်တော့မှရောက်မှာမဟုတ်ပါဘူးမကြံစည်နိုင်အောင်ရှိတော့လဲစိတ်မပြည့်လို့ပြောတာတွေ့ရတယ်မကြံစည်နိုင်အောင်ရှိတယ်ဆိုတာအကြံကုန်သွားပြီနီးလားမရှိတော့ဘူးမျောလင့်ချက်မဲ့နေတဲ့အခြေအနေနဲ့ရင်ဆန်ရတာဖြစ်ပါတယ်ဒါပေမဲ့စိတ်မပြတ်ဘူးတဲ့ဘာကြောင့်လဲတဲ့ဖခင်သခင်မှဆမယ်ဆိုတော့ယုံကြည်နေလို့ပဲဖြစ်ပါတယ်တုတ်တန်ချန်ခန်း24စာပိုက်30မှာတင်းဒီအမှုရောက်ဒီကာလ၌စိတ်ပြတ်လင်အာနေဤလို့ပြောတာတွေ့ရတယ်စိတ်ပြတ်ခြင်းကဖခင်သခင်ရဲ့တတ်ဆွမ်းနိုင်ခြင်းကိုမထိခိုက်နိုင်ပေမဲ့တင့်ကိုအာနေစေမှာဖြစ်လို့ကောင်းကျိုးမရှိပါဘူးကျမ်းစာမှာရှေးယုံကြည်သူတွေဟာငါတို့ဘာမှမတတ်နိုင်တော့ဘူးဆိုပြီးတော့မှအကြံကုန်ပြီးမျောလင့်ချက်မဲ့တဲ့အချိန်ရောက်တိုင်းမှာသူတို့တွေဘုရားသခင်ကစတင်အလုပ်လုပ်လက်ရှိပြီးထို့မှုအဖြစ်ဘုရားသခင်ကုံကျေးတော့ထင်ရှားလက်ရှိတယ်ဆိုပြီးတော့မှခဏခဏပေါ်ပြတာတွေ့ရပါတယ်။ဥပမာမောရှိနဲ့ကိတောင်ကိုကြည့်ပါ။ဒါကြောင့်ဓမ္မမေဆွေသင်ဟာမကြံစည်နိုင်အောင်အချိန်နဲ့စိုးနဲ့အရင်ဆန်နေရပြီဆိုရင်တဲ့အတွက်ကိုရောကစတဲ့အလုံးလို့တော့မယ်ဆိုတော့နားလည်ပြီးစိတ်မပြတ်လိုက်ပါနဲ့လို့ကျွန်တော်ခွားပေးအပ်ပါတယ်ညှင်းစဲချင်းကိုခံရတော့လဲရှုံရှုံချင်းမရှိလို့ပြောတာတွေ့ရတယ်အခြေအနေကတဖြည်းဖြည်းပိုဆိုးလာနေပြီကိုထွေးလျောက်ညှင်းစဲနှစ်ဆက်ချင်းကိုခံရပြီဖြစ်ပါတယ်ဒါပေမဲ့ဆုံရှုံချင်းမရှိဘူးဘာဖြစ်လို့မရှုံရှုံတာလဲဖိလိပ္ပိခန်းသုံးစာပတ်17မှာခရစ်တော်ကိုအမျက်ရ၍ထိုသခင်၌တည်ပါမည်အကြောင်းခတ်သိမ်းသောအရာတို့ကိုမစင်ကဲ့သို့ငါထင်မှတ်၏လို့ပြောတာတွေ့ရတယ်။အပြစ်သားဖြစ်ပြီးထာဝရငဲကြထိုက်တဲ့အသင်ဟာယုံကြည်သောအဖြစ်ယေရှုခရစ်တော်ကိုအပိုင်ရရှိထားရဆိုတော့သင်ရရှိထားတဲ့အမျက်ကအနိုင်မဲ့ကြီးမြတ်လွန်းတာဖြစ်လို့ဘယ်လိုနာကျင်မှုနဲ့ယဉ်ဆိုင်ရပါစေ။ဆုံးရှုံးစရာအကြောင်းမရှိဘူး။မျက်နေတော့မယ်လို့ပြောနေခြင်းဖြစ်ပါတယ်။ဒါကြောင့်ဓမ္မမေဆွေတရားခရစ်တော်ကိုအပိုင်ရရှိထားရဆိုရင်တင်ရရှိထားတဲ့အမြတ်ဟာအနိုင်မဲ့ကြီးမားလွန်းတာဖြစ်လို့တင်ဟာဘယ်တော့မှဆုံးရှုံးမဲ့သူမဟုတ်ဘူးဆိုတော့နားလည်ပါလို့ကျွန်တော်ခွန်အားပေးတက်တွန်းပါတယ်နောက်ဆုံးချက်ကတော့အောက်တို့လှဲချင်းကိုခံရတော့လဲဆုံးရသူမရောက်ဆိုတဲ့ချက်ဖြစ်ပါတယ်ဒါကတော့စိတ်တဲ့ပိုင်းဆိုင်ရာကိုတိုက်ခိုက်လို့မရနိုင်တဲ့အချိန်မှာကိုယ်ခန္ဓာကိုကိုထိလက်ရောက်ရိုက်နှက်ခြင်းတရားကြောက်ခဲနဲ့ပြစ်ခြင်းကြမ်းမာရေးချို့ထက်လောင်တိုက်ခိုက်ခံရခြင်းဖြစ်ပါတယ်။ဒါပေမဲ့အရှင်ပေါလုကယေရှုခရစ်အဖင်ဘုရားသခင်ရဲ့အထက်ရမှာခေါ်တော်မူခြင်းနဲ့ဆိုင်သောစုကိုရခြင်းကပန်းနှုံးနိုင်သောငါလိုက်ပြေးဤလို့ပြောပြီးယေမန်ချက်ပန်းနိုင်ရောက်တဲ့အထိရှစ်တို့ဆက်တိုးတယ်ဆိုတော့တွေ့ရပါတယ်။ဖိလိပ္ပိခန်းသုံးစာပတ်14ကိုကြည့်ပါ။ဒါကြောင့်အောက်တို့လှဲခြင်းခံရပေမဲ့ဆုံးရတို့မရောက်ဘူးလို့ပြောနိုင်လာဖြစ်ပါတယ်။ယောသကိုကြည့်ပါသူအိမ်မက်ယူပါယူမရောက်နိုင်အောင်အကျဉ်းချင်းနှောက်ရှက်ချင်းခံရတယ်ညှင်းဆဲချင်းခံရတယ်နောက်ဆုံးဖာရောမင်းကြီးရဲ့အမတ်လည်းဖြစ်ကိုရံတော်တတ်မှုလည်းဖြစ်တယ်ပောဒီပရဲ့မယားကိုမရင်းကျင့်ဖို့ကြံစည်အားထုတ်တယ်ဆိုတဲ့အဖြစ်နဲ့ထောင်ချခံရတယ်ဒါအောက်တို့လှဲချချင်းခံရတာပဲဖြစ်ပါတယ်အချိန်နဲ့အရာဘယ်လိုမှပြန်ထလာနိုင်စရာအကြောင်းမရှိပါဘူးဒါပေမဲ့ပြန်ထလာပြီးဒုတိယဘရင်တော်ဖြစ်လာတယ်ဆိုတာတွေ့ရတယ်ဒါဟာဖယောသခင်ဖက်မှာအားကြီးတယ်ယောသအဖင်ဖယောသခင်ကကြီးစွာသောနမိတ်လက္ခဏာကိုပြုတ်လက်ခြင်းပဲဖြစ်ပါတယ်ဒါကြောင့်ဓမ္မမေဆွေဒီနေ့ဒီနှစ်ခုပတ်တရားတော်ကြားတဲ့အချိန်ဟာစပြီးဘာပဲလို့လို့လူအပေါင်းတို့ဒီကယ်တင်ခြင်းတို့ရောက်ပြီးတမာတရားကိုတည်ဖို့ဆိုတဲ့ရည်ချက်နဲ့လုပ်ပါဒါဆိုရင်သင်ဟာဘယ်တော့မှအကျိုးနဲ့ခြင်းတို့ရောက်မှာမဟုတ်ဘူးထို့နည်းတူအခက်ခဲပြတ်နာကြောင့်
အကြံကုန်ရင်လည်းစိတ်မပြတ်လိုက်ပါနဲ့ငါယုံကြည်သောအပြင်ခရစ်တော်ကိုအမျက်ရတော်သူဖြစ်တယ်ဆိုတာကိုနားလည်ပါဒါဆိုရင်ဘယ်တော့မှဆုံးရှုံးမှာမဟုတ်တော့ဘူးအောက်သူလှဲချခြင်းခံရရင်လည်းဆုံးရသူရောက်မှာမဟုတ်တော့ဘူးတင်အပြင်ဖျားသခင်ကကြီးစွာသောတကိုးနမိတ်လက္ခဏာကိုပြုတ်မှာဖြစ်ပြီးတင်အဖျားသခင်တတ်မှတ်ပေးထားတဲ့ရေမှန်းချက်ပန်းနိုင်သူရောက်ရှိတော်မှာဖြစ်ပါတယ်သူတို့ပြုတ်တက်ကြခြင်းအပြင်ဖျားသခင်ကုံကြီးဆိုတော့ကိုထင်ရှားစေတော်သူများဖြစ်ကြပါစေချမ်းဝင်ငှပါရယ်တန်ရှင်သောဝိညာဉ်တော်သည်တင်းတို့မှစပါစေတော်အာမင်